လေးစိတ် entertainment channel ကိုအားပေးနာဆင်နေကြတဲ့ချစ်စွာသောပရိသတ်အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့ကျွန်တော်လွင်ဟန်ရေးသားထားတဲ့မောင်ဆောင်ရဲ့အလွဲများဆိုတဲ့ဟာသဇာတ်လမ်းလေးကိုနားဆင်ကြည့်လိုက်ကြအောင်နော်ကျုံနာမည်ကမောင်ဆောင်အညာသာတော်သားဆိုပြီးအထင်တော့မသေးလေနဲ့လှုပ်လိုက်ရင်တလွဲကြီးဖြစ်တာကလွဲလို့ကျုပ်ကရိုးသားတယ်ဗျမယုံရင်နားသာဆင်ကြည့်ကြပြီတော့ကျုပ်ကရန်ကုန်ကိုတစ်ခေါက်မှရောက်ဖူးတဲ့သူမဟုတ်ကျုပ်မယ်ရာသီလိုက်ပယ်ပြောင်နှမ်းတွေစိုက်ပြီးဝန်းစားရှာနေရတာဗျအခုတ်ကူတော်အကြောင်းရှိမှသွားဖြစ်တာတမန်လေးကရန်ကုန်မြို့မှာနေထိုင်တဲ့ဘာကြီးကအမွေပေးမယ်ဆိုပြီးဖုန်းဆက်ခေါ်လို့ရန်ကုန်သွားဖို့အားတက်တယ်ရောပြင်ရတယ်အမွေရတာတဲ့မရောက်ဖူးတဲ့ရန်ကုန်ကိုရောက်ဖူးခြင်းလေရွှေတကုံဖျားကိုအားရပါရဖူးခြင်းလေကျုပ်မလဲပယ်ကျွေနှံကျွေသိရအောင်မှမို့မသွားနိုင်သေးဘူးကျုပ်မိမမတ်ကျင်မြရေမတ်ကျင်မြရေမိဘကျုပ်ရောက်ခမဥုံစိန်ရေသူ့အမေဒေါ်ချွေအေးရေကရန်ကုန်သွားခြင်းတာထိမနဲ့သိမ့်မရဒါနဲ့ပဲသူတို့ကိုအရင်လှုပ်လိုက်ရတယ်ဥုံစိန်တို့ကရန်ကုန်ရောက်ဖူးကြတာမဟုတ်ဘူးဗျဒါပေမဲ့သူ့တူလှအေးကရန်ကုန်သူနဲ့အိမ်တော်ကြပြီးမြောက်ကလာမြက်ွက်စီမှာကုံစုံဆိုင်ခွန့်ထားတော့သူ့စီကိုအရင်ဝင်မို့နဲ့ဝေးပြေးကိတ်ကိုလာချုံမယ်ဆိုတော့ဦးအောင်စိန်တို့အစင်ပြေသွားကြတော့တာပေါ့မတ်ကျင်မြားနဲ့သူ့မိဘတွေရန်ကုန်ကိုချောချောမော့မော့ရောက်သွားကြပြီးနောက်နေ့ရက်နေ့မှကျုပ်လဲအညာဒေသတို့ကုံလေးတွေပိုက်ပြီးရန်ကုန်ကိုလိုက်သွားပါတော့တယ်အိပ်ပက်လက်ကားဆိုလားအိပ်ပက်လက်ကားဆိုလားတခါမှမစီးဘူးဆိုချမ်းလိုက်တာမှတုံတက်နေရောဆောင်းချုံပြီးကိုွေးလိုက်တာညစာစားဖို့ကရက်ပြီးမှနိုးလာခဲ့ရတော့တယ်။ဗိုက်စာနေပြီးမှထမင်းသွားမစားရဲဘူးဗျ။မတော်လို့ကြံရိတ်ခဲ့ရင်ဘဲကားစီပြီးဘဲလိုသွားရမယ်မှမသိတော့ကားနာကနေမခွာပဲပါလာတဲ့ပဲကြုံရေနဲ့ညှော့ချလိုက်ရတယ်။ဒီလိုနဲ့ကားထွက်တော့ဆောင်းချုံကူးလိုက်တာဝေးပြေးကားဝင်းကိုရောက်တဲ့အထိပါပဲ။အကိုလာလာကားရှိတယ်။ဟေးနေအောင်ကွာပစ္စည်းတွေယူအောင်မယ်။ကျွန်တော်ယူပေးပါမယ်တပ်ပြားပေးစမ်းပါ။အော်အေးအေးရော့ရော့ကားပေါ်ကဆင်းဆင်းချင်းလူတယောက်ကလက်ကိုအတင်းဆွဲခေါ်လို့ကျုပ်အထိတ်အထန်ဖြစ်သွားခဲ့သေးတယ်။ရန်ကုန်သားတွေကလူတွေတွေဆိုတာကြားဘူးနေတော့ကျုပ်လန့်သွားတာမှားသလားဗျာ။ကျော့အကိုဒါအကိုပစ္စည်းတွေလား။ကျုပ်လဲပစ္စည်းတွေကိုစစ်ကြည့်တော့အကုန်မှန်တယ်ဗျ။ကျေးဇူးတင်တယ်ကွာ။ဒါနဲ့မင်းကလှအေးလွတ်လိုက်တယ်လား။လှအေးနဲ့ပါတော့လဲ။ဗျာ။ဘာမှမတော်ပါဘူး။အော်ဒါဆိုမင်းကဒလိုက်ပါဗော။ဟုတ်တယ်လေ။လာဤလာဤကောင်းစားနေလိုက်တာငါတို့ကတော့မပြောဘူးငါတို့မှတော့ကျွဲလို့နွားလို့ယုံနေရတော့အကိုသွားကြမယ်လေအာအေးအေးလာဤရဲ့ဒလိုက်ပါတော်ရှာသားဗျငါပိတ်တာစီတဲ့ဘုံနဲ့ပုံကြီးကြီးပဲကြားတွေထည့်ထားတဲ့စာလိုက်အိတ်ကိုတည်သွားပြီးရှာတယ်လာကိုလာကားပေါ်တက်အမေလာဤကတိုက်ကစီလေးပါတယ်မှမလားဒီတော့တော်ဟုတ်ပြီပဲအကိုခဏဆောင်ကျွန်တော်လူရှာလိုက်ဦးမယ်ဟမ်ဘာဖြစ်လို့လူရှာတာလဲဟောရီမယ်လေငါတယောက်လုံးကားပေါ်ရောက်နေပြီလေဘသူသွားရှာလို့မရအကိုတယောက်ထင်းနဲ့အစင်မပြေဘူးလေအကိုကဘယ်သွားမှာလဲဟမ်ဖြစ်ကောလှအေးအိမ်ကိုလေမင်းကိုလှအေးမပြောလိုက်ဘူးလားဘယ်ကလှအေးလဲဗျာမစားစမ်းပါနဲ့မစားပါဘူးမနေ့ညကလေးကငါဘာမှမစားသေးဘူးဟာဗျာခေါင်းမစားနဲ့လို့ပြောတာအေးငါကလည်းခေါင်းတို့ခြေထောက်တို့စားတဲ့ကောင်မဟုတ်ဘူးကွာဟာဗျာတဲ့ခမရဘယ်သွားမှာလဲပြောလှအေးရဲ့ဒလိုက်ပါဦးချီးမွမ်းငက်တဲ့မြသဲတဲ့ရည်သွုံဖြစ်သွားပြီလှအေးစီကိုသွားမှာလို့မင်းကိုပြောနေတယ်လေကျွန်တော်မေးနေတာခမရရဲ့လှအေးဆိုတဲ့သူနေတဲ့နေရာမင်းကလှအေးနေတဲ့နေရာတော့မသိတော့ဘူးလားဘယ်သိမလဲဗျခမရပြောတဲ့လှအေးကိုမြင်တော့မမြင်ဘူးတခုခုမှားနေပြီဆိုတာသိပြီမဲ့ဘာမှားနေလဲဆိုတာသာမသိတာမြောက်ကလာနှစ်စည်းกว่าအေးဒါဆို၄တောင်ဗျအခြားသူမတင်တော့ဘူးဟမ်ဟေကောမင်းကငါ့ကိုပတ်စံတောင်းအောင်မင်းကဘာကောင်းလဲကျွန်တော်ကတက်စီဆွဲနေတာလေဟမ်ကျုပ်သဘောပေါက်သွားပြီကျုပ်လဲကားပေါ်ကချက်ချင်းဆင်းပြီးကို့အထုပ်ကိုဆွဲဟိုမေးဒီမေးနဲ့ရန်ကုန်သွားတဲ့ဘတ်ကားကိတ်ကိုရောက်လာပါရောလားညီလေးမြောက်ကလာရောက်လာရောက်တယ်ရောက်တယ်ဘတ်ကားစီးရတာအစင်ပြေလိုက်တာမှာဟိုဘက်ကိုလွန်းလို့ပါလာတဲ့စီဘုံနဲ့စာလာအိတ်တို့တထောင်ပဲပြီးရထိုင်ကုန်ကဟိုကားကြီးတော့တော့မကောင်းဘူးပေါ့ဗျာအေးရပါလားเอียပါတယ်เอียပါတယ်เอียဆိုတဲ့အတန်ကြလို့လှည့်ကြည့်လိုက်ပြီကျုပ်သဘောကျတဲ့လူရှင်တော့ကိုအရာကြီးလာပေါ့ဘယ်ဟုတ်လိမ့်မလဲပိန်ပိန်ပါပါသွားခေါ်ခေါ်နဲ့ဘုံမပါလာ
ဘုံမပါရဲ့ကျုပ်လက်ကြီးလိုက်တော့ဘုံမဆိုတဲ့အိန္ဒိယအမျိုးသမီးကစာရီတကားကားနေဗျာမတိုင်လေးတွေကြိုပြောမယ်နော်ကြော်တော့ရင်စော်ကားတယ်မထင်နဲ့သူ့နာလာပါတယ်ဗျစဲမဲ့ခီးတဲ့ရှေ့ကိုကြိုထွက်ပြေးပါဒီမဟာဟာဟာတင်မဖျားအချားခီးတဲ့တွေကိုပြောတာပါတဲဟုတ်ပါလားရန်ကုန်ဆိုတာဒါကြောင့်နာမည်ကြီးတာကိုဗျာဦးစင်သူ့နာနာကားပေါ်ကဆင်တော့စပယ်ယာလေးကလက်အုပ်လေးချီးလို့တာနာပါတယ်တာနာပါတယ်ဆရာကြီးเออဟုတ်ပါလားဗျူရန်ကုန်ကဘတ်စကားတွေခင့်မိနေပုံများကိုစင်းမဲ့နေရာရောက်ရင်ကိုနာမည်ပြောလိုက်ရုံပဲလွတ်သဘောကျရဗျာငွေနီပါတယ်အမေကလေးမလေးကငွေနီဆိုတဲ့အတိုင်းအလှမလှဗျာမကြင်မြနဲ့မြနတ်သစီနဲ့ဤလို့ကွာပါဝိုင်းပါလားဝိုင်းပါလားဝိုင်းပါတယ်ချုပ်ဘေးကထထွားတဲ့မိန်းမကြီးကဝိုင်းဆိုပဲနာမည်နဲ့လက်အောင်မျက်နှာကြီးကဝိုင်းဆက်နေလိုက်တာများဗျာနောက်ကားပါတယ်ဆရာကြီးစင်းတဲ့သူမရှိရင်ရက်မနေနဲ့ဆက်ဆွဲဖုန်ကြီးပါလေဟဲ့ဟမ်ဒီတခါတော့ကြုတ်တန်းတော့ဖြစ်သွားခဲ့ပြီဘယ်နဲ့ဗျာမုတ်စိတ်မွေးတွေနဲ့မာမူကြီးကဖုန်ကြီးပါတယ်ဆိုတော့ရေရှင်လုံးတို့မျက်နှာတစ်ဖက်လွှဲထားရတယ်ဗျာလာအေးဟယ်လိုကြားလားလာအေးအေးငါကြားတယ်ငါတန်ကြားလားအေးငါတန်ကြားလားဟယ်လိုအေးအခုလားဖုန်ကြီးဆိုလား तू ဆင်းသွားတဲ့နေရာရောက်ပြီဟဲ့မလမှုဩအေးခုနကြော်ခဲ့တာမလမှုဖျားလားအေးအေးရှင်းမတိုင်ဆင်းရမှာပေါ့အေးပါအေးပါမင်းလာစောင့်တော့မင်းအိမ်ငါမလာတတ်ဘူးတော့အေးဒါပဲဒါပဲလာအေးဖုံးဆက်ဖို့ရလို့တော်ပါသေးတယ်မမူဖုံးကြီးဆင်းသွားပြီးကားဆထွက်တာနဲ့ကျုပ်လည်းချက်ချင်းထပြီးអော်လိုက်တယ်မောင်ဆောင်ပါလေညာမောင်ဆောင်ပါလေလို့ပြောတာသပယ်ကကျုပ်ကိုနားမလဲသလိုကြည့်တယ်ကျုပ်ပြောတာဘာမှနေလို့လဲဗျမောင်ဆောင်ပါတယ်နော်မှတ်တိုင်ကျော်လို့ကနောက်ပြန်လှည့်ပေးရမယ်တော်သားဆိုပြီးအထင်တော့မသေးနဲ့ဟာဘာတွေပြောနေရလဲဘယ်မှတ်တိုင်ရက်ပေးရမှာလဲအေးကောင်အညာသားဆိုပြီးဦးကြောင်ကြောင်လာမလို့နဲ့နာမည်ပြောပြီးဆင်းတော့တာငါ့မျက်လုံးနဲ့အမြင်တော့တန်နာတို့နွယ်နီတို့ကြတော့ရက်ပေးပြီးမောင်ဆောင်ကြတော့ရက်မပေးတို့ကတွေးပြီးသားမှတ်ပြီးတော့ကျုပ်ပြောတဲ့စကားမှာဘာရဲဆရာပါလို့လဲကားစီလုံးဝိုင်းရကြတာရှက်ဖို့တော့ကောင်းတယ်ဟာဒုက္ခပဲအဲ့ဒါကားမတိုင်နာမည်တွေဗျဟမ်အဲ့ဒါကားမတိုင်နာမည်တွေလားဟုတ်တယ်လေဗျာခမရဘာမှဆင်းမလဲနှစ်ဈေးဆိုလားဆိုင်နှစ်ဈေးပါတယ်ကာရတာနဲ့ရှက်လုံးလို့နောက်တောင်လှည့်မကြည့်နိုင်ပဲအထုပ်ပိုးတွေမြန်ဆွဲချပြီးဆင်းပြေးရတာများဗျာကားပေါ်ကဆင်းဆင်းချင်းလှအေးနဲ့တွေ့တော့ဒူတော်မှသွားတယ်ဘောင်းမရှိနေကမျက်မနေဗျကိုဆောင်ဟေ့ကောင်လှအေးမင်းကွာလူတော်မှရဲ့မင်းဝတ်ထားတဲ့ဘောင်းကြီးကဂျင်းဘောင်းကြီးမဟုတ်လားไอ้ห่มตาบ่ဗျာลีဗျာลีลีฮะพี่กองเมียง้าวเซ่ดาล่ะบ่ฮู้เลยဗျာดีมาจี้บ่ล่ะ L E E ลีอเมริกันเมยဗျာซี้จี้เออโหลีดิไซซูล่ะเอลีดิไซซูแลลีดิไซซูပြောซ้ํามากว่างาตึกใจเยกว่าอาจารย์ขำไม่ปုံเลยอาจารย์ขำน่ะมาပြောมานี่แหละဗျာงาแลหวยวุฉินเลยกว่าไม่เปลี่ยนเงินไล่หวยไปมั้ยดลอเซ่อีตั้วจ้าซูအိမ်မှာအမမှတ်ကြင်မှတ်လို့ရှိတယ်။အေးသွားကြတာပေါ့ကွာ။ဘာကြီးနေတဲ့နေရာကအတော်စီကားသားဗျ။ဒါပေမဲ့မိုးကျတယ်လို့ခံစားရတယ်။တိုက်ခန်းတွေကကျင်းလိုက်တာမှဇပကြီးကမှသူ့တဲ့ကျေသေးတယ်။တက်လိုက်ရတဲ့လှေကားဆိုတာကြာမင်းဖင်ကိုငယ်ရင်းနဲ့တိုက်လို့မယ်။ဟိုဘက်ခန်းကလီလေဒီဘက်ခန်းကကြားရတယ်။အပေါ်တက်ကလမ်းလျှောက်တဲ့ခြေတံတွေကတတ်တော်ထွက်ဖို့စီတော်ယွန်းနေတယ်လို့ပဲဗျာ။ကျုံနဲ့မှတ်ကြင်များကဗလန္ဒာဆိုလားဝလန္ဒာဆိုလားအဲ့ဒီမှာအိပ်ရတယ်မချင်များရဲ့မိဘတွေကဖျားကားမှာပေါ့ဗျာမနဲ့ဆိုတာနဲ့လက်ကင်လော်တွေကင်ပြီးတန်ဃာတော်တွေအလှခံတာသဘောကျတယ်ဗျာအမြင်ဘူးလို့သဘောကျပေမဲ့တကြောင်းနဲ့မဟုတ်ပဲဇက်တိုက်ဆိုတော့နားမခံတာတော့ဘူးဗျာအမေအပေါ်ထက်တွေမကြားမှဆိုလို့ထင်ပါရဲ့လော်ကင်ကိုရင်ကလော်ဝမိုးပေါ်ထောင်ပြီးဟိုရမ်းလိုက်ဒီရမ်းလိုက်ကြာတော့နားမခံတာတော့ဘူးဘာကြီးတို့လင်မယားကတော့နားရည်ဝနေပြီထင်ပါမကြင်မြကြီးငါတော့နားတွေပူနေပြီဟာကျုံလည်းအတူတူပဲတော့ထွက်တောင်ပြေးခြင်းနဲ့အိပ်ပြုံမှရှိသေးဘေးလိုက်ကစကားပြောနေလိုက်တာမနေ့နေ့နာရီကိုထိုးမှတိတ်သွားတယ်မကြင်မြရာငါတို့အိပ်ရတဲ့နေရာကတော်တော်ချင်းလိုက်တာဟာတို့ရောကမသာအခေါင်းတော့ဒီချက်ချေသေးဟာကိုစောင်းဘာကိရမပြောနဲ့နော်ဟဲ့မကြင်မြညော်ကြမယ်ပြုတယ်စောစောစီစီဘိန်ကညော်လို့မလို့လည်းမသိဘူး
Aje mian ka jong de saka pyo ni ya tha bi. Tai ao go ngong ji lai de. Ko sao? Ye le kwa. Myo ja mae pyo lo ora zai de ne tu de. Ba yang na le ma ti bu. Chou tu pyo su ni de chei ma. Ji do ka naw phi ka ni tot tu pya pya pye thwet la bi. Ao go le khou di kho lai de. Baby nga ya bo. Ha? Ji do Kunaga nyoja me pyu su da pe pyu de la bya. E le. Hori ka pe pyao lo ora. Ha? Yangong da rui ga do tu yan ne tu sa han go ja lo bya. Ji do chui de pe pyu ne thamain jaw go twei ni dong. Ama. Ama ye, ama. He, ma chin mya. Ama le, bdu khon ni la ma ti. Ma chin mya ga a myan tha bi. Wa lan da ni au go ngong ji lai de. Ama. Ama ye, ama. ငါ့ကိုအော်ခေါ်သလားအမရှိလားအမဟမ်မရှိဘူးမရှိဘူးမချင်မြချက်ချင်းထိုင်ချလိုက်တယ်မျက်နှာကြီးကလည်းရဲတော့လို့မနေ့စာထမင်းရောစားပြီးတာနဲ့မတွေ့တာကြာပြီဖြစ်တဲ့ဘာကြီးတို့မိသားစုနဲ့စကားသမီးတွေပြောကြရှေးဟောင်းနှောင်းဖြစ်တွေပြောကြနဲ့ပတ်ဝန်းကျင်ကစူညံသားနေတော့မကြမ်းမိတော့ဘူးကြီးဘာကြီးတို့လင်မယားပတ်စံထုတ်ဖို့အပြင်သွားကြတော့ကျုပ်တို့ပဲအိမ်မှာကြံခဲ့တယ်ထမင်းစားတော့ကြပြီးတဲ့နောက
हाँ अबा अबा वो खोने रहा है ए आ जा रहे बदु ले मती हे बदु ले क्वा मारू यो आला अबा ना मैं वो ती नहीं रहा सुरो चोडू यो का भी पिले में भी आबा जो ये मच्छी म्याने तू पे उंग से नो वो लंदा वो बीबी आगु गंजी रो टोंले बो मा ओंडी डी टीवी ओनी रे तू टूले के ए हे गा आड़ी मा क्वा उले ओंग से ना हे गा मा यही आई मैं फिर लाऊं सी जंगा ओंग से नो को आला होलू आ पो मोजी बी टांड ऑप्शन ने बुंगिया ले उले ओंग से ये लालू मिला भ 翁子义要那做个，我姐们那里不过毛几笔出多少米？就要他妈翁子义了，没晓得有呀。爷爷傻傻米老细的讲，我翁子义呢，都娘的呀，没路不挂。阿飞，谁说吧？阿飞给我叫了爸妈妈表白出多少来？谁说来吧？爸呀，走路特别卡变样没？你要啦，什么别有变？哎，这啥变变没？ 俺家老老么啥呢？吴翁生我一年吃么苦了的钱？水哎，米露桑。啊，大，到水哎来，谁收到了？就来多大出米的？本来边，就个米露桑路边的，你看你也么了？对家的，俺一讲的，就都要个么好人了，就都自己讲的为偏么？就来多大水工么，天然路路，他看到偏米带二个边先多。 对吧？喂，大刚子，多难呢！就那么呢，就业小可嘛，那么熬你的。水哎，米露桑。黑哥，看没啊？没啊，我把皮露塞了。别，把别那黑哥，没啊，我米露桑露塞了，把子包来挂。哎，没包，没好用，把皮露我塞了嘞。别，我叫叫不拢那黑哥，水哎，米露桑属于熬你的。 八十包来过，啊，阿哥，今朝谁要你的吧？小英，哎，没得啥要你的吧？别，阿哥，如果爸妈们不愿意包，哎，没得啥要的了。好的嘞，那可以嘛呗？熬夜了，被逼得他熬八卦。好，好个什么呀？没得啥的个，俺们来的路近的在去，就来带包面皮的去呀嘞。阳光大队个不是俺们比的啦，伢子大队个不是俺们来的啦，是啦，没别的都包。 都一样的，都是个咯，喊我加入，就讲来就呗。那不加入，罗杰米比说也没熬一年咯。拉伊我的睫毛米有危险啦，你们也太没骗人。当然呗，拉伊我碰上口了，拉伊也拉口没收了，我咋做个嘞？没那啥的那一路嘛，拉伊要来的。顾少，今朝刚刚来了，还没有把那啥布备没？哎，我把那啥布了嘛？阿古的他们啥味的啊？ 冇好富的吧？睫毛咪养的，你也有来布，并没有表达。哦，对了啦。郭桑，
Toro ka pe dua jam lo le. Pelada sula, pelaya sula, ada itu tua malu. Ba dua lo jam le. Jembau mi gue malu li ha. Dah so jauh le lai me. Kenapa? Lai me sula me malu. Ima do. Jono ro sain ti lai mabu pi neng. Kamia kamia tua we. We bi ye, we mau nama sao ni. Jono tua jali si do naik we su pi la kome. Cemala. Hei kau lai. Mereka nyata, ngah leh nyata. Mereka yang kau nyuma jenis leh ni dia berkuah. Baale, aku tenti lula. Tenti mati bahu biha. Ama macam ni aku lebih tua jazu. Lai ya, cakap aku pelata surat ni lagi bobi. Sanksi ni aku lanyon. Apa orang aku tapi nyapa aku cuyen jemau misal tu biye. Cakap ni macam ni leh pelata apa orang aku tak walai deh. Lai biar saya kau tu bahu biha. Baca leh bahu mula aku. Wenji le, Li Ji Ji ne, aku Li Bia sama, ha, ah, ah, aku, aku Menosia Li Ji Bia sama, Bia, hego, ma Bia ne, Amerika Li Sese no, ane tau me Li Ji Ji ne, ha, ha hello, kena bahari la biar ni la le, hego, aku Li Ji Ji ne lu biar ni la le, mea bahpi ni la, kosan. Saya gosok sama. Macam naik umat cemia, ngaruh toda suvi terendiri dalam makan naik. Hei kau, hari macam ni, toda suvi terima di ni, loh ini mah pasang bari. Menu saya liu kau welelu ya, siapa? Kamu apa, luja lu dalam kau? Hei kau, menu si mah masih masih ubio. Amerika lisa saya mana ya, ubio gua cari. Bau mi jauh ni le ubio di, Amerika liu mah memu la gua. Ha, ha hello, toro, toro ni. Ni le, dia gua bela jemau mina tu le. Eh, hodé. Ngah bela, eh Amerika ni dia jemau mii gua. Ha bia, sosok kerja jemau mii tu bela baru lah. Jemau mii tu ni, cah mui sari bia mah solo gua. Ngah Amerika ni dia sebab jadi lah. Ho bia bia, to baru jono bia mah me. Biasa ngah duri gua cakup pungsi si ni kini jalo, cakup me syal dia sura. Penai bia, bau mii dia gua biasa nama syal dah lalu. Saya ni pun cuma doa membangun itu saya juga lagi. Bangun itu biar terlalu macam ni agak. Saya ni sejak ini saya solo cuma tu nak ku cerita yang layak ini. Ini dia yang saya terasa siapa tu macam ni agak. Ini aku yang cipi cukup lekuk biar le. Kau sah? Ile gua. Saya nak wen dia. Wen le, wen le. Macam ni agak saya nak wen awi. Lekai ini aku tu kau jinji. Ma, balu le. Kau ni dia kan macam ni aku milo, macam ni aku tu lojin lah, macam ni aku lagi aku lenyut hubiar. Aku kau gizi apa lau le? Dia? Aku kau gizi apa lau le lo? Sebab lo yang lo pihat wala kau ni uji bi cukup dah je jenah. Macam ni aku ngarang aku milo apa? Cukup ada ngarang ni jah. Macam ni aku bolu ihat atau ini bang padat le. Aku leji, sejda yang ni dah cukup iman macam ni aku pihat nama aku mesti siap. Mau le? Gizi ni kena hubiar wala. Ha, ma, menu apa lekwa? Siapa nak bulu le nenek bapa pada mah boh kwa? Biarku, jangan bapa yang hidup le. Ngam ini mah gak gusi cijin le solo topia kaya, mana bapa ni dah? Topia le bi dah ayu. Jauh le kau topia ni biar le doh mah. Tang le le kangkau bi, mah mung le gak lagi aku topia. Ma, dah gusi mung no? Hah? Gusi mah kau yang ba le? Gusi lu kau le biar. Hey, GUCCI Guizi le? Ha bia, ma ya. Gai, tha ba ro. Guizi, eh, ni pyo le ha le, blao le. Na tain gwe ba ma. Am le do, Guizi tu de le go na tain gwe. Hode ma, idili me ise ba. Am le, idili Guizi go na tain gwe pe m kai no un. Tobi, toa cha me ko sa. Macam ni agak cukup leswe bi saya ni ada yang korup dua lo, cukup le kalan kalan le bawa ya yo, cukup le bema mohon lo be, pelada outa gu sembi lai u sah ni le do. Nau dia mana malo cukup sudah gu pihak dua puja le, pagi lo le me ya sajau cuci asih lo lima puluh nang, tak kasih dah mau yo yang sudah gu pihak jauh dia solo cukup le tak kasih ngalai jare. Sudah gu pihak dua malu, belau le, lelau malu. Ha, miara boleh biar. Jauh tu gua doa dah suvi, nama cahne, sini jah biar. Keh, bungdong kaya biar biar.
Oh, no, we're talking some, Kevya, de. Hey, I'm Lily. Those are so be a ten of a linen. Lead on, don't know me, I love you. But you don't need any unless you go here, Nini Lee. That would don't know, don't know, don't know. Dilu Manti, and a town of young, Sibyl. Yo, don't a town. Yeah? Don't know, so, Leo, go to town of town. Bale, Polo Genola. Oh, Dina, either ball of she, how don't know, Malonula. I can see the maga, mamma, you're a person, you'll be a mere mountain lord. Jogo shall be the car and mongi door, I'm not domi and janel. And yard ass will be damuro, lavalonelli. Hold them up. Payabo, Tedo, Majemia, Daliga, Massibu, Sijin, Esulu, Daliga, Sijania, Misami, Payabo, Daligan, and Deja. Shall we? Balonijal. Huh? Shall we? Camaro, who bet Leyanija, Ubia, Adibaga, win, Tibaga, Tobia. ที่บ้านเรียบอ่ะเป็นงาชิวเกินเลยจีกาวนุจีเนี่ยเจ้าเล่ขัดดีดีเนี่ยพี่เอาไปจัดเลยการเรียทั่วเลยจ้าเอ็งเนี่ยเอาดอกเจ้าดูแต่ก็สีกากระกุดตัวเลยจ้าตัวเปียต้องต้องกูเนี่ยต้องต้องสุดเลยปัสสาวะเจ้าดูสีมาลาวลาวอีสิสิสารุยาเรียบอ่ะยังคงถ่ายปัสสาวะตัวต้องนั่งชาราเบลุเทมีบีเม่บาจิโร่เลี้ยงเอาตัวเปียออกมามาเจมี่เดียวยังเว็บอะไรกูพิเกย์เจ้าเล่ทำไมเราไม่สานให้เราได้ที่บ้านไปแต่ยังต้องต้องรู้เจ้าเทนาระ แต่เดี๋ยวเสียงรวยแล้วเปล่าเบียร์ถ้าเจ้าแต่ก็สิ่งที่มารู้อย่าพัสดุอยู่บีมองบีจาระกูเจ้าก็รออันยาถ้าเจ้ากูเจ้าบีเปียจาระมาด่าปาจีสีอ่ะมวยอะไรสูบีแม่ยามีอาสาสารมหัวบ่าวแต่ยังอาเสียเลยวะปาจีสีอ่ะมวยแบบวิญญาณวิญญาณบุเวบีกาวิงกูแต่ก็สิ่งสีรอช่อทองดาวเนี่ยดีขึ้นแล้วนั่นตัวบีลี ไอ้ปลาเล็กอายุเปียบเปียบสีอะไรจ้ะเตี้ยสังงามยาวตัวทำเป็นสานาจ้ะเจ้าดูเลี้ยวเลยทำเป็นสาจ้ะเลี้ยบตัวจ้าวไอ้สาวไอ้สาวไอ้บีดอกกาสีเอาตัวจ้าวกาชุดออกมาโมฮีดอริตะพูดกาพูดไปทับบีบีเจ้าดูเลยกาบอมยันตีตะบีกูนี่อยากกูทันยาลาบุลีเฮ้ตาจะมาคงเลยจ้ะตาเจ้าทันกูมั้ยมาหอบผู้ตาจะมาทันก็ทิมาจิ พอได้จะมาเอ้ฮะแต่คู่กูมาบีสว่าจุดดีเลยอะไรใช่มาเป็นมาเจมยาดูเลยพี่ต้นนัดนี่จ้าวขนาดนี้เราก้าสบายยาวเลยอะกูรู้ก้ามานี่บีบีอะมามาบ่าวจุดดูสีละละมันละเมมเอ้ลงว่ามาจะมีสิวมามาอู้บีอะกูรู้ว่าเบ็ดว่าจะมาเลยแต่คู่กูเลยฮะก้ามานี่บีแต่ยังงงตัวไม่ก้าบีอะเห็นไหมสิจ้ากูรู้ก้าเราทดสอบบีลำดีอะมาเจมยา มารู้ก้ามานี่ดีเลยฮะก้ามันใช่มาปะคู่กูยังงงลูกกัดทารีอะกูรู้ก้ายังงงปะคู่กูลูกกัดทารีแล้วสุก้านั้นเป็นมาทารีอะโฮโฮเกจูดูเลยก้าบัวมีเส้นบีบีจูดูสีดาเลยก้าหูเสียเลยมันละเมงการีอะตั้งสี่ยัดทารอยังงงปะคู่กูกัดทารีสาวมันเลี้ยเสียเลยอู้มองสาวโตเจมี่อะอู้องซิงโตชวยเอก้าทว่าไม่เบี้ยอามาลีโตบาดี Listening Entertainment Channel bu api na sini jare ciswa to perita alung bu cium nyai timah eh aku dekau mati sebila karo jangan lengan ida tare bangsong ye lemea sude hatla selangli bak mea nampai male selangkau ni selebi tiensa to mampu jangan ye Listening Entertainment Channel bu subscribe lu taja bu nyetaya kamar mea jama chanda jawa si cium nyai timah mea Jangan lupa mah.